ลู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 ยาคุณละตัมมะกะยุโรปอเมริกันเนไอ้นิวจินตะยุคနိုင်ငံလိုအင်အားကြီးနိုင်ငံတွေကစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေအပေါ်အေးအယူဖိအားပေးလှုပ်ဆောင်တာတွေခက်စိတ်စိတ်ဖြစ်လာနေပါတယ်။အိန္ဒိယတရုတ်နဲ့အာဆီယံတို့ဟာစစ်အစိုးရအုပ်စိုးစဉ်ကညင်သာတဲ့နီလန်းနဲ့ဆက်ဆံခဲ့ပါတယ်။အခုချိန်မှာတော့နိုင်ငံတကာကလူခွင့်ရေးချိုးဖောက်မှုတွေကိုလက်မခံတော့ပဲစစ်ကောင်စီအပေါ်ဖိအားပေးအေးအယူမှုတွေကြောင့်စစ်ကောင်စီဟာမိဖက်မရှိဘဲနဲ့တဖြည်းဖြည်းအကျက်အသေးဆိုက်လာနေတယ်လို့နိုင်ငံရေးလည်လာသူတွေကတုံ့တက်ကြပါတယ်စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်နိုင်ငံတကာကစစ်ကောင်ဆောင်တွေနဲ့သူတို့ရဲ့ထောက်တိုင်တွေကိုဆက်ပြီးတော့အရေးယူလာနိုင်သေးတယ်လို့လူခွင့်ရေးလှုပ်ရှားသူနစ်ကီဒိုင်းမွန်ကတုံ့တက်ပါတယ်ဟိုအာဆီယံဆိုတာကတော့လုံးဆိုင်တိုင်းလို့ရမယ်ဆိုပြီးတော့သူတို့အရင်တော့ပုံစံအတိုင်းပဲထွေးထင်ထားတယ်ပပရဲ့အနေထားရောအာဆီယံအနေထားရောကြောင်းသွားတာသူချိန်မှာဒီလူခွင့်ရေးချိုးဖောက်ပြီးတော့သူတို့ရဲ့ဆက်ဆက်ဟိုအချမ်းဖတ်တဲ့စစ်အချမ်းဖတ်စကားဆောက်တော့နော်သူတို့တန်နေရမပေးဘူးဆိုတော့ခုပါတာပထမဆုံးဒါချိန်လိုက်မဲ့ရှိသေးတယ်ခုအမေရိကန်ဆိုလို့ရှိရင်ဒါစင်ကာပူတို့နော်နိုင်ငံတကာတွေနဲ့ပေါင်းပြီးတော့ဒီအချမ်းဖက်စစ်ကောင်စီခုနကဒီခရိုနီတွေအပါအဝင်ပေါ့နော်သူတို့ရဲ့ဒီစီးပွားရေးလုပ်ငန်းတွေနောက်တစ်ခုကသူတို့ရဲ့ဒီဘန်နာရေးလမ်းကြောင်းတွေကိုဖျက်ဆီးဖို့တိုင်ပင်ဆွေးနွေးနေတယ်ဆိုတဲ့ကိစ္စရပ်တွေကျွန်တော်မီဒီယာမှာဖတ်ရတယ် EU တို့ UN တို့မှာပါခုနကသူတို့ရဲ့ဒီအာဏာသိမ်းဖို့ကိုအတိအမှမပြုတဲ့ကိစ္စရပ်တွေဖြစ်လာမယ်ပြီးလို့ရှိရင်ကဘာကြီးက NGO ပဲဒီမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေရဲ့စံနှားနဲ့အညီဟိုပေါပေါက်လာတဲ့အဆိုးရွားတွေသတ်မှတ်မယ်ဆိုလို့ရှိရင်စစ်တပ်ကိုကျွန်တော်ပြည်တွင်းမှာဥပ္ပပါပါရောအနိုင်ရဖို့လမ်းစတွေပွင့်လာမယ်လို့ဒီရေတော်ဘုံမုတ်ချအောင်မြင်ရမည်ဖြစ်ပါတယ်ပြည်သူသားအဓိကပါပြီးခဲ့တဲ့စက်တင်ဘာလအတွင်းကကျင်းပခဲ့တဲ့ကုလသမဂ္ဂအထွေထွေညီလာခံမှာလည်းစစ်ကောင်စီဘက်ကဥအောင်သူရင်ကိုကိုယ်စားလှယ်အဖြစ်ဆစ်လွှတ်ခဲ့ပေမဲ့ကုလသမဂ္ဂကနေရာမပေးခဲ့ပဲအရင်အစိုးရလက်ထက်ကခန့်ထားတဲ့ဥကြုံမိုးထွန်းကသာဆက်လက်တယောက်ခွင့်ရခဲ့ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကပြုလုပ်တဲ့ဥရောပသမဂ္ဂ EU ရဲ့ဥရောပပါလီမန်အစည်းအဝေးမှာဆိုရင်လေစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာဝန်ကြီးချုပ်အဖြစ်နဲ့လာမယ့်2023ခုနှစ်ဩဂုတ်လအထိအရေးပေါ်အခြေအနေကြေညာထားတာဟာတရားမဝင်ကြောင်းနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH တို့ကသာမြန်မာပြည်သူတွေရဲ့ဆန္ဒအရဒီမိုကရေစီနီးကျရွေးကောက်တင်မြှောက်ထားတဲ့အဖွဲ့အစည်းတွေဖြစ်ကြောင်းဆုံးဖြတ်အတည်ပြုခဲ့ကြပါတယ်။အခုလည်းအာဆီယံကမြန်မာပြည်တွင်းရဲ့အကျက်အတဲကိုစစ်ဆက်ညှိနှိုင်းပေးဖို့အတွက်ဩဂုတ်လကလေးကခန့်အပ်ထားခဲ့တဲ့အထူးတန်တမန်ဟာဒေါင်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့တောင်းဆိုရမှာစစ်ကောင်ဆောင်တွေဘက်ကညှင်းပယ်ခဲ့ပါတယ်။အာဆီယံကိုယ်စားလှယ်နဲ့ပူးပေါင်းမဆောင်ရွက်လို့ဆိုပြီးအခုကျင်းပနေတဲ့အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာစစ်ကောင်ဆောင်ကိုတက်ခွင့်မပြုတဲ့အထိကြုံလာခဲ့ရပါတယ်။အဲ့နောက်ຫນွေဦးတော်လှန်ရေးကာလအတွင်းနိုင်ငံရေးအရာဖန်ဆီးထားသူ 9,000 ကျော်ကိုအကျဉ်းထောင်တွေကနေလွှတ်ပေးရတဲ့ဖြေလျှော့မှုတွေအထိတွေ့လာရပါတယ်။အာဆီယံထိပ်သီးအစည်းအဝေးလက်ရှိကျင်းပနေချိန်ဘရူနိုင်းနိုင်ငံကအထူးကိုယ်စားလှယ်ကိုစစ်ကောင်စီအနေနဲ့ပူးပေါင်းမဆောင်ရွက်ဘူးဆိုရင်အာဆီယံကနောက်ထပ်အရေးယူဖို့ဆွေးနွေးဆုံးဖြတ်ကြလိမ့်မယ်လို့နိုင်ငံရေးလည်လာသူဦးရဲထွန်းကတုံ့သက်ပါတယ်။သူတို့ရဲ့အရန်ဝေဒေါ်လာ6ဘီလီယံလားစင်ကာပူဘာနေမှာရှိတယ်ဆိုပြီးတော့ဥအောင်နိုင်ပြောတယ်ဆိုတဲ့ကိစ္စအဲ့ဒီဟာကလည်းအမေရိကန်ကလာပြီးတော့ဆွေးနွေးပြီးတော့ဖိတ်လို့မရတော့မှသူကထုတ်ရပြီးတော့ခက်အောင်လုပ်လာလိမ့်မယ်လို့ရှင်းတယ်။ဘရူနိုင်းကအာဆီယံသူကိုယ်စားလှယ်ဝင်လာတဲ့ပြဿနာကဝင်လာပြီးလို့ရှိရင်သူတွေ့တင်တဲ့အဓိကတခြားပုဂ္ဂိုလ်တွေတော့တွေးခွင့်ရတယ်ပေါ့ဗျာ။တခြားနိုင်ငံရေးပါတီတွေပါတယ်တွေးခွင့်ရမယ်။ EU တွေတွေးခွင့်ရမယ်။ဒါကဒေါ်ဆန်းစုကြည်နဲ့တွေးခွင့်မရဘူးဆိုရင်တော့သူတို့ကနားမမထင်ဘူး။ထပ်ပြီးတော့ဘယ်လိုတွေဖြားအားပေးရမလဲ။ပြီးရင်ကောင်းမလဲ။ဆိုတဲ့ကိစ္စကိုတော့သူတို့ဆွေးနွေးကြလိမ့်မယ်လို့ထင်တယ်။အင်းနီချင်းတရုတ်နိုင်ငံကလည်းသူ့ရဲ့ပိုးလမ်းမစီမံကိန်းအိမ်မဲ့အရာမြန်မာပြည်တဲ့တည်ငြိမ်နေမှဆက်လက်အကောင့်ထဲပို့လို့ရမှာမို့ပြည်ရင်းရဲ့အကျက်တဲမှာစစ်ကောင်းဆောင်တွေကိုတွေ့ဆုံဆွေးနွေးရေးစကဝိုင်းပေါ်ရောက်လာဖို့ဖိအားပေးနေတယ်လို့နိုင်ငံရေးလည်လာသူတွေကပြောကြပါတယ်။တရုတ်နိုင်ငံရဲ့အထူးကိုယ်စားလှယ်မစ္စတာဆွန်ကော့ရှန်ဟာပြီးခဲ့တဲ့အောက်တိုဘာလကုန်ပိုင်းကတပတ်တာခီးစဉ်အဖြစ်နေပြည်တော်ကိုရောက်လာပြီးဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်မရခဲ့တဲ့အပေါ်နိုင်ငံရေးအရာဖိအားပေးတဲ့အနေနဲ့လက်ရှိမှာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေကိုကိုဗစ်ရောဂါအကြောင်းပြပြီးတော့ပိတ်ထားတာတွေကြုံနေရတယ်လို့လေလာသူတချို့ကထောက်ပြပါတယ်တရုတ်နိုင်ငံခုမင်းမြို့မှာနေထိုင်တဲ့တရုတ်မြန်မာဆက်ဆံရေးအကြောင်းလေလာသူဒေါက်တာလှကျော်စောကတော့တရုတ်နိုင်ငံဟာမြန်မာပြည်ရင်းရေးကိုဖိအားပေးရမှာ
รู้ๆที่ได้เนี่ยดาลงนี่เลยต้องทับไปที่ยุคเป็ดพี่ๆอเมริกันแม่พี่ๆดีนั่นในงานหาในงานก็พี่อามาอีจีตรงมาที่ยุคก็รู้ตู้โปล่ามาป่ะเนาะสีบวายไอ้อยู่จีซูดาตู้อ่ะพม่าปีไม่ตีญิงลงมันผิดปูตู้อ่ะไอ้ลาวโหรกัมพูชาโหรยะถาลันนี่ปอกตัวไปไทยโหแล้วปอกตัวไปไม่จาแกไอ้ยะถาลันนี่อ่ะสิงคโปร์ที่ยောက်ต่อมายูนานปีเนี่ยဖြတ်ပြီးသွားမယ်လမ်းကဒီစစ်အာဏာရှင်ရှိနေသေးပြမပီမတည်ငြိမ်သေးရဲ့သူတို့လုံးလို့မရဘူးပြမပီတည်ငြိမ်ရေးအတွက်တရုတ်ကလည်းဖိအားပေးမှာပဲဒါကြောင့်မလို့ကျွန်မကြည့်တယ်နိုင်ငံတကာဖိအားကတော့ဆက်လာမှာပဲဒါမဲ့တရုတ်နဲ့အမေရိကန်နဲ့မတူတာကတရုတ်ကတိုးတိုးကြိတ်ကြိတ်လောက်တာပေါ့ဗျာအမေရိကကတော့သူကပြောစရာရှိတာပြောမယ်အခုကဲခင်ဗျာစင်ကာပူတို့ဘာလို့သွားတယ်ဆိုတာစကားစရင်တုံစရာကြီးပေါ့ဗျာစင်ကာပူမှာသူတို့ငွေတွေထားတာဟိုကြံ့ဖို့အဖွဲရလဲဖြားသွားပုံများတယ်ဒီကိစ္စဒါဟာအမေရိကန်ရောတရုတ်ရောဆက်ရှိမဲ့ကိစ္စဒီအပိုင်းနဲ့မှာပဲကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နေရာကိုစင်ကာပူနိုင်ငံကမစ်နိုလင်းဟေစာကိုခန့်အပ်လိုက်ပါတယ်အာဆီယံဒေသတွေနိုင်ငံကကိုယ်စားလှယ်ကိုကုလသမဂ္ဂအထွေထွေအတွင်းမှုချုပ်အန်တိုနီယိုဂူတရက်စ်ကတောင်းဝန်ပေးလိုက်တာဟာလေမြမပြည်ရင်းရေးအကြက်တဲမှာထိရောက်တဲ့ရလတ်တွေထွက်ပေါ်လာနိုင်မယ်လို့နိုင်ငံရေးလေလာသူတွေကသုံးသပ်ကြပါတယ်မြမစစ်ကောင်းဆောင်တွေဟာနိုင်ငံတကာရဲ့တိုက်တွန်းချက်တွေကိုနောက်ထပ်မလိုက်နာဘူးဆိုရင်စင်ကာပူနိုင်ငံကဗန်နီမှာအပ်ထားတဲ့စစ်ကောင်းဆောင်တွေနဲ့သူတို့ရဲ့တောက်တိုင်တွေရဲ့ဘီလီယံချီတဲ့ငွေကြေးတွေထုတ်ယူသုံးစွဲခွင့်တွေကအကန့်အသတ်နဲ့ဖြစ်သွားနိုင်မယ်လို့လည်းသုံးသပ်ကြပါတယ်နောက်တစ်ဆင့်ဖိအားအနေနဲ့စစ်ကောင်းဆောင်တွေရဲ့ပြည်ပမှာထားရှိတဲ့ငွေကြေးပိုင်ဆိုင်မှုတွေပြည်ပကုမ္ပဏီကြီးတွေနဲ့အတူစီးပွားဖက်ရင်းနှီးမြှုပ်နှံမှုတွေနဲ့စစ်လက်နဲ့ဝယ်ယူခွင့်တွေကိုပါပိတ်ဆို့လာနိုင်မယ်လို့လည်းပြောကြပါတယ်စစ်ကောင်စီအပေါ်အခုလိုနိုင်ငံတကာရဲ့ဖိအားတွေတပြိုင်နက်တည်းစုပြုံကြလာတာဟာစစ်အာဏာရှင်ပြုတ်ကျရေးအတွက်တိုက်ပွဲဝင်နေတဲ့ပြည်ရင်းပြည်ပကမြမပြည်သူတွေရဲ့ပြတ်သားတဲ့တော်လှန်မှုတွေကြောင့်လို့နိုင်ငံရေးလေလာသူတွေကသုံးသပ်ကြပါတယ်ရှင်ကျမခက်ပါပါ RFA ရုံးချုပ်တီရှိရဝါရှင်တန် DC ကတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်